YouTube video လေးနဲ့တစ်ခေါက်ထပ်ပြီးတော့ရှင်းပြပေးမယ်နော် Hi, my My name is son Adam. go I'm go a make medical some. student. Can I take your name? ပြီးတော့ရှင်လူနာကို confirm လုပ်မယ် And what's your date of birth, please? Okay. ပြီးတော့ရှင်ဒီ procedure အကြောင်းရှင်းပြမယ်ပေါ့နော်။ဘာကြောင့်ဒီ range ထဲကိုလိုအပ်တယ်ပြီးတော့ရှင်ဘယ်လိုထည့်မင်းထည့်နေစဉ်အတွက်မှာဘယ်လိုတွေဖြစ်နိုင်တယ်ပြီးတော့ရှင်သူ့ရဲ့ risk and benefits တွေအကုန်လုံးသိချာရှင်းပြမယ်ပေါ့နော် especially အရင် ill ဖြစ်နေတဲ့ patient တွေဒီ range ထဲထည့်ဖို့လိုအပ်တယ်ပေါ့နော်အဲ့လိုမျိုးလူနိုင်မှာဆိုပို့ပြီးတော့ရှင်းပြပေးဖို့လိုအပ်တယ်ဘာလို့လဲဆိုတော့တခါလေးကြားလို့ရှင်ဒီ range ထည့်နေရင် patient expire ဖြစ်သွားမျိုးရှိတတ်တယ်ပေါ့နော်အဲ့ဒီချိန်ကြားလို့ရှင်ဒီ range ထည့်လိုက်လို့ expire ဖြစ်သွားတာမဟုတ်ဘဲနဲ့သူ့ရဲ့ယောဂအခြေအနေကြောင့်ပဲ expire ဖြစ်သွားတာပေါ့နော်ဒီဟာနဲ့မသက်ဆိုင်ဘူးဆိုတာဟာသေချာရှင်းပြနိုင်မှုအတွက်လိုအပ်တယ်ထန်းသီးကြွေကကြီးနေကဖြစ်သွားတာဆိုတဲ့ဟာမျိုးပေါ့နော်သေချာရှင်းပြဖို့လိုအပ်တယ်ဆိုတော့ခါဖြစ်ပြီးသွားမှရှင်းပြလို့ရှင်းကြမရဘူးလေနော်ဆိုတော့ခါကျတော့မထည့်ခင်ကလေးကိုကသေချာအကုန်လုံးသေချာရှင်းပြပေးရမယ်နော်ရှင်းပြပြီးတော့မှ consent ယူရမယ် Because of this, I'm going to insert a fine tube through your nose and into your stomach. It might be a little bit uncomfortable, but it shouldn't be too painful. If it does get too uncomfortable, let me know and we can stop. Are you okay for me to go ahead with the procedure? ပြီးရင်ဒါလေး consent ယူရဲပေါ့နော်ဟုတ်ပြီ patient ခွင့်ပြုပြီးတော့မှတို့စထည့်မယ်လက်လေးသေးချာစီမယ်ပစ္စည်း prepare လုပ်တာပေါ့နော်ဒါကြတော့ PA ဆမ်မို့ strip ပြားတွေပြီးရင် syringe ပြီးတော့ရင် lignocaine gel rice juice လက်အိတ်ပေါ့နော်လို့ရှိရင် apron ဝတ်မယ်လက်အိတ်ဝတ်မယ်ဒါရင်လူနာကို position ပေါ့နော် city upright ဖြစ်မှာပေါ့ပြီးတော့ရင်အမတို့ထည့်ဖို့အတွက်မထည့်ခင်မှာတိုင်ရမယ် tip of the nose ကနေပြီးတော့ ear lobe ကိုတိုင်မယ် ear lobe ကနေပြီးတော့အမတို့ CF star နဲ့အောက် 5 cm လောက်ထိကိုတိုင်နိုင်မယ်ပေါ့နော်အဲ့မှာတော့သူ့ရဲ့ဒီ length ကတော့ it depends ပဲပေါ့နော်မတို့များတော့အဖြစ်မှာအရှိမပြောခဲ့သလိုပဲ55 60အဲ့ဒီပတ်လဲပေါ့နော်အဲ့လောက်မှရှိတတ်တယ်အဲ့ဆိုဒီမှာ55ပေါ့နော်55အထိအမတို့ထည့်ကြမယ်ဟုတ်ပြီပြီးတော့လို့ရှိရင်အမတို့gel ပေါ့နော် lignocaine gel လေးတုတ်တဲ့အချိန်မှာဒီထိန်းသားလေးနဲ့မဟုတ်ဘဲနဲ့2 to 3 inches လောက်ထိတုတ်တယ်လို့လည်းပြောရဲပေါ့နော်ဟိုစပြီးထည့်တော့မယ်ဆိုတဲ့အကြောင်း patient ကိုထပ်ပြီးတော့ပြောပြမယ်ဟုတ်ပြီဒီမှာသူကစပြီးထည့်တယ်ပေါ့နော်ဒီမှာဗာလေးကြံသွားတယ်လို့ထင်တယ်ဆိုတဲ့ခါကျတော့အမတို့မထည့်ခင်ဒီနှာခေါင်းထဲကိုအရင်ကြည့်ရမယ်ပေါ့နော်ဘာရှိနေလဲဥမာသွေးပိုင်းထွက်နေမျိုးရှိသလား any abnormal ဘာရှိသလဲဆိုတော့အရင်ကြည့်ရမယ်ပေါ့နော်ကြည့်ပြီးသွားတဲ့ခါကျတော့အမတို့ထည့်မယ်ရှေ့မှာပြောခဲ့သလိုပဲ right nostril ကတော့ပိုပြီးလွယ်တယ်ဆိုပြီးတော့ပြောကြတယ်ပေါ့ဒါကတော့ကိုအဖြစ်ပါတယ်ကိစ္စမရှိဘူးနော်ထည့်တယ်ပေါ့အခုစားထည့်ပြီးဖြည်းဖြည်းချင်းထည့်ပြီးတော့အမတို့ resistant တစ်ခုရောက်တဲ့နေရာအထိထည့်သွားမယ် resistant ရောက်လို့ထောက်သွားပြီဆိုလို့ရှိရင် patient ကိုအမတို့ရေတောက်ခိုင်းမယ်သူရေမျိုးချတိုင်းအမတို့ဒါလေးကိုဆက်ပြီးတော့ထည့်သွားမယ်နော်အဲ့လိုထည့်နေတဲ့အချိန်အတွင်းမှာပဲသူပါဇက်ထဲမှာခွေနေလားဆိုတာကိုလည်းတစ်ချက် check ရမယ်ဟုတ်ပြီရသွားပြီပေါ့နော်ရတော့အမတို့မှတ်ထားတဲ့အမှတ်ရောက်ပြီဆိုရင်ရသွားပြီပေါ့ရသွားပြီဆိုတဲ့အချိန်မှာအမတို့သူ့ဒါလေးကိုတိတ်လေးနဲ့ကတ်မယ်ပေါ့နော်ဒါတော့ပြီးလို့ရှိရင်အမတို့စမ်းတက်ရမယ်ပေါ့နော် verify လုပ်ရမယ် verify လုပ်ရမယ်ဆိုတော့ဒါကတော့သူကဘယ်နည်းနဲ့လဲဆိုတော့ gastric content တွေကို x-ray လုပ်ပြီးတော့ pH ကိုစမ်းမှာပေါ့နော် litmus paper လေးနဲ့စမ်းမှာပေါ့ဒါလေးကနောက်ဗီဒီယိုမှာပြမယ်ပြီးတော့ရှင်အဖုံးလေးကိုပြန်ပေးမယ်ဒါအဖုံးပါတဲ့ rice juice တွေပေါ့နော်ပြီးလို့ရှင်အမိုက်တွေကိုသူနဲ့သွေးချပြမယ်လက်ကလေးပြန်စီမယ်ပြီးတော့သူနောက်ကိုဒီ procedure ပြီးသွားပြီဆိုတဲ့အကြောင်းပြောပြမယ်ပြီးရင်ခုနမှပြောတဲ့ဘာတွေသတိထားမယ်ဆိုတဲ့ဟာတွေပြီးတော့လို့ရှိရင်ဘာတွေကျွေးလို့ရတယ်ဘာတွေကျွေးလို့မရဘူးပေါ့နော်သတိထားမယ်ဟာတွေဒါတွေအကုန်လုံးကိုသေချာရှင်းပြမယ်ဟုတ်ပြီနော်ဒါလေးကတော့အမတို့ရှုံးနေထည့်တဲ့ဟာပေါ့နော်နောက်မှလူမှထည့်တဲ့ဟာလေးတစ်ချက်ရှင်းပြမယ်အဲ့ဒီဗီဒီယိုကလေအတန်အရန်ကျဲတယ်ဒီလားအမအတန်ဘလို့မှပိတ်လို့မရအောင်Before embarking on this procedure, be sure to set up your tray with the following equipment and medication. Non-sterile gloves. A nasogastric tube. These come in various sizes. Generally, the fine bore tubes are used for feeding and the large bore tubes for drainage of gastric contents. Lubricating jelly. A flashlight or torch. Water. If the patient is conscious and allowed oral intake, sipping water can help with insertion of the tube. An emesis basin. This is necessary as the patient may vomit during insertion of the tube.
medium-sized steri strips. These are used ဒါတိတ်ကိုပဲပြောတာနော်တိတ်ပေါ့နော် to secure the tube to the nose. Blue litmus strips to assess the ဒါ pH litmus paper နော် of the nasogastric aspirate. A catheter tipped or ဒါမှတို့ပြောရ 50cc ကောင်းကြီးနော်ဒါကောင်းကြီးရ Toomey syringe. A drainage bag. ဒါကတော့သူကဘာအတွက်လဲဆိုတော့ဟိုအစာကျွေးဖို့မဟုတ်ဘဲနဲ့ drainage လုပ်ဖို့အတွက်ပေါ့နော်ဒီ gastric content ကို drain လုပ်ဖို့အတွက်address သုံးဖို့အတွက်ဒီ drainage bag လေးလိုတာအမတို့အစာထည့်ဖို့အစာကျွေးဖို့အတွက်ပဲဆိုရင်ဒီ bag ကြီးရမလို့ဘူးနော် A linen protector. And a disposable bag for waste. Inquire about any previous nasal surgery or trauma or difficulty in breathing through a particular nostril. If the patient is able to, ask them to blow their nose. Examine ဒါတော့အမတို့မထည့်ခင်မှာသူ့နှာခေါင်းထဲမှာဘာ abnormality တွေ trauma တွေရှိနေတယ်လဲပေါ့နော်ဒါတွေကိုကြည့်ဖို့အတွက်သူဒီနှက်ညစ်ခိုင်းလိုက်တာပေါ့ဟိုလမ်းကြောင်းရှင်းတော့နှက်ညစ်ခိုင်းလိုက်တဲ့သဘောပေါ့နော်ပြီးတော့ဒီချိန်မှာတို့အထဲကိုကြည့်တယ်ပေါ့ကြည့်တယ်သူကတော့ဒီလိုမျိုးကြည့်ပါတော့အမတို့က torch နဲ့ဒီတိုင်းပဲထိုးပြီးကြည့်လို့ရှင်းတော့ရပါတယ်နော်အဲ့လိုမျိုးနေနဲ့အထဲကိုသိချာကြည့် each nasal passage in turn and check for abnormalities. If any are present, use the opposite side. Using the tube as a measuring device, ပြီးအမတို့တိုင်းတာပေါ့နော်တိုင်းတဲ့အချိန်မှာပြန်ပြောမယ်ဆိုရင် tip of the nose ကနေပြီးတော့ ear lobe ကိုတိုင်းမယ်ပြီးသွားရင် CV star နဲ့အောက်5 cm လောက်ပေါ့နော်အဲ့ဒီကိုတိုင်းမယ် measure from the nose to the ear and then down to the xiphoid process. The length to be သူ inserted ကတော့ရှိပဲ70လောက်ထိကိုသူကဟိုဖြစ်တယ်ပေါ့နော်အခုနအမပြောသလိုပဲဒါတော့ it depends ပဲပေါ့နော်အဲဆိုတော့အမတို့55 60မြန်မာနိုင်ငံအနေထားမြန်မာနိုင်ငံလူတွေအနေထားနဲ့ဆိုရင်တော့55 60အဲ့လောက်ပဲလေတွေများပါတယ်နော် can then be read off the markings on the tube. Drape a linen protector over the patient's clothing. During insertion, the tube has to point ပြော down လဲလို့ဆိုတော့အခါကျဒီမှာသူပြောထားလေတကူကမတို့ထည့်သွားပြီးတော့ resistant တခု resistant ပေါ့နော်ထည့်သွားနဲ့ထောက်သွားတဲ့နေရာပေါ့ထောက်သွားပြီဆိုလို့ရှိရင်သူကဒီဟာလေးကို180 degree လှည့်လိုက်တယ်တဲ့ဘယ်လိုလှည့်လဲဆိုတာဒီမှာပြီးရင်သူပြလိမ့်မယ်အဲ့လိုလှည့်လိုက်ခြင်းအပြင်မတို့ပါဇက်ထဲမှာခွေနေတဲ့ rigs တွေကို short ချပြီးသားဖြစ်တယ်ပေါ့နော်အဲ့လိုမျိုးလေးတော့ပြောတယ် and towards the patient's ထောက် ear. သွားပြီဆိုရင်တဲ့ Once it has reached the nasopharynx, twist it to 180 degrees. This minimizes the risk of the tube coiling at the back of the mouth. Lubricate the ဒါမှမဟုတ် lignocaine gel နဲ့တုံးမယ်ပေါ့နော်အဲ့မှာခုနပြောသလိုပဲဒီထိပ်ပိုင်း tip 2 to 3 inches လောက်ထိကိုတုပ်လိုက်ပေါ့နော် proximal end of the tube with lubrication jelly. Insert the tube gently into the chosen nasal passage, even though there may have been no မတို့ခုနရုပ်ကိုထည့်ရလေနော်ရုပ်ကိုထည့်ရဆိုတော့ကြုံလာဘာလုပ်တာလဲဘာမှမရှိဘူးထည့်လိုက်ရွှေဝင်သွားဒါလူဖြစ်နေတဲ့အတွက်ကြောင့်သူထည့်လိုက်တာနဲ့ကတိကောက်ဖြစ်သွားမှာပဲရုပ်ကချက်ချင်းလို့တွန့်သွားတယ်ရှုံသွားတယ်ဟုတ်တယ်နော်အဲ့လိုမျိုးဖြစ်နိုင်ကြီးရှိရပါတော့ obvious abnormality noticed during inspection. ပုံမှန်ဆိုလို့ရှိရင်ဟိုရှေ့မှာ PowerPoint မှာတော့လည်းပြောခဲ့တယ် resistant ဒီ10 cm လောက်ကြာတော့မှသူကစပြီးတော့ထောက်မိတာပေါ့နော်အခုဒီမှာထဲကစားပဲရှိတယ်ထိန်းသားပဲရှိတယ်တက်နဲ့ထဲလို့မရတော့အဲ့လိုဆိုအထဲမှာတစ်ခုရှိနေမမြင်နဲ့တစ်ခုရှိနေလို့ပေါ့နော်အဲ့လိုမျိုးထောက်နေပြီးဘယ်လိုမှထဲလို့မရဘူးဆိုအတင်းစူးစမ်းပြီးတော့အဲ့ဒီဘက်ကိုပဲဆွတ်ထဲမနေနဲ့ဟိုဘက်မှာတစ်ဖက်ရှိတယ်ဟိုဘက်ကိုထဲလို့ရတယ်ဟုတ်ပြီနော် A non-visible obstruction may prevent the tube from progressing further. In this case, remove the tube and try the opposite nostril. Gently insert the tube until you reach the nasopharynx. You will feel a slight ဟုတ်ပြီသူထဲသွားပြီးတော့10 cm လောက်ရောက်လို့ရှင်သူထောက်သွားတယ်ထောက်သွားတဲ့အချိန်ကျလို့ရှင်သူ180 degree လေးလှည့်လိုက်လိမ့်မယ်ဟုတ်ပြီနော်ပြီးတော့လို့ရှင်လှည့်ပြီးတော့အချိန်ကျဆက်ထည့်မယ်အခုနအမတို့ပြောသလိုဒီထည့်ရလွယ်အောင်ဘာလို့လဲဆိုတော့ရေတောက်ပြီးတော့ပေါ့နော်ရေလေးနည်းနည်းချင်းစီမျိုးပြီးတော့မျိုးချပြီးတော့သူမျိုးချတိုင်းမှာဒီဟာလေးကိုဖြည်းဖြည်းချင်းစီလိုက်ထည့်သွားလိုက်တင်လေးပေါ့နော်ဒါပေမဲ့တခုရှိတာရေတောက်နေတဲ့အချိန်မှာဒီမမျိုးချနိုင်မယ်တီးသွားတဲ့ပြဿနာတွေလည်းရှိနိုင်တယ်ပေါ့နော်အဲ့တခုလေးတော့သတိထားဖို့လိုအပ်တယ်ဟုတ်ပြီကြည့် resistance at this point. Twist the tube 180 degrees. If not contraindicated, အမတို့တစ်ဆက်ထဲမှာပဲသူ့ကိုရေတောက်ခိုင်းမယ်သူရေမျိုးချတိုင်းအမတို့ကလည်းဒီဘက်ကနေပြီးတော့ဒီဟာလေးကိုဆက်ပြီး right ကျူလေးကိုဆက်ပြီးတော့ထည့်သွားမယ် the patient to sip some water and to swallow slowly.
တော့ဂျားထဲမှာလည်းပါးစပ်ထဲမှာခွေနေသလားဆိုတာလေးကိုတစ်ချက်ကြည့်ပြီးဖို့လိုတာပေါ့နော် Continue to insert the tube ဘယ်ထိထည့်မလဲဆိုရင်အမားတို့မှတ်ထားတဲ့ခုနဆိုလို့ရှိရင်80ပေါ့နော်အဲ့ဒီရအောင်ထည့်လိုက်မယ် until the predetermined length has been reached. Okay ရောက်သွားပြီဆိုတဲ့အချိန်ကျတော့အမားတို့ test လုပ်မယ်ပေါ့နော် test လုပ်မယ်ဆိုတော့ခုနထည့်ထားပြီးဒီတိုင်းတက်လိုင်းထားတာလို့မှမရနော်အဲ့လိုမျိုးဆိုတော့ကိုတယောက်တည်းရှိရဲဆိုလို့ရှိရင်တော့ဒီဟာလေးကိုခဏတဲထားဖို့လိုမှာပေါ့တိတ်လေးနဲ့ခဏအရင်တဲထားဖို့လိုမှာပေါ့နော်အကိတ်ဘေးမှာတယောက်ယောက်ရှိရဲဆိုလို့ရှိရင်ရတယ်လူနာစောင့်မယ်ဖြစ်ဖြစ် attendance တယောက်ရှိရဲဆိုရင်သူ့ကိုဒီဟာလေးခဏထိန်းပြီးတော့ကင်ခိုင်းထားရမှာပေါ့မို့လို့ရှိရင်အမတို့ဒီအောက်မှာစမ်းသပ်ရတဲ့ဒီဟာသူ့နေရာမှာမရှိဘဲနဲ့ပြုတ်ထွက်တာပဲလည်းဖြစ်နိုင်တယ်လीနော်ဟုတ်ပြီပြီးတော့လို့ရှိရင်အမတို့စမ်းသပ်မယ်တယ်မှာဆိုလို့ရှိရင်ဒါလေးကိုတစ်ချက်ကြည့်နော်ဒါလေးဆိုလို့ရှိရင်ခုနကလိုအဖုံးမပါဘူးနော်အဖုံးမပါတဲ့ဟာမျိုးလေးဟုတ်ပြီ Confirm the position of the tube by aspirating on it with the ဒါဘာလောက်တာလဲဆိုတော့ခါကျ gastric content ကို aspirate လောက်တာဒီ gastric content ကို aspirate လုပ်မယ်ပါလာလို့ရှိရင်အမတို့အဲ့ gastric content လေးကိုlitmus paper အပြာနဲ့ဆန်တဲ့ခါကျတော့ acidic ဖြစ်တဲ့အတွက်ကြောင့်မို့လို့သူဒီအပြာဒီအနီပြောင်းသွားမယ်ပေါ့နော်ဟုတ်ပြီကြည့်မယ်နော် Toomey syringe and checking the pH of the contents. The contents should turn the blue litmus strip red. An alternative ဒီဟာတော့အလုံးအများဆုံးခုနကဟို gastric pH ကိုစမ်းတဲ့ဟာတော့မတို့သိပြီးမလုပ်ဖြစ်ဘူးမနော်အလုံးအများဆုံးအသုံးပြုတာအများဆုံးဟာကတော့ဒီဟာပေါ့နော်shoot လုပ်လိုက်ပြီးလေထိုးသွင်းလိုက်ပြီးတော့မတို့ဒီ stomach ပေါ်နေပြီးလေဝင်လာတဲ့အတန်ကလုံးကလုံးဆိုတဲ့အတန်လေးကိုနားထောင်တာနော်အဲ့တော့ဒီမှာတော့သူကတယောက်တည်းဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ stato ကိုလည်းသူ့ဘန်သူပဲထိန်းတာstato လည်းသူ့ဘန်သူထိန်းတာပြီးဒီဟာကိုသူဖြည်းဖြည်းချင်းပဲလေကိုထိုးသွင်းလိုက်တာပေါ့နော်လိုမျိုးဆိုအတန်တော့ကြားရပါတယ်ဒါပေမဲ့ပိုပြီး refer ဖြစ်တာနည်းနည်းလေးခက်သက်သက်လေးထိုးသွင်းလိုက်လို့ရှိရင်အတန်လေးဝင်လာတဲ့အတန်လေးပိုကြားရတယ်ပေါ့နော်အဲ့တစ်ချက်တော့ရှိရဟုတ်ပြီသူဟာလေးကိုကြည့်အောင်နော် method of confirming the position by listening over the epigastric မားတို့ကတော့ဒီများတော့ပြန်တော့ကြတာဒီ stato ကိုဘေးနားမှာရှိတဲ့တရားကိုခဏထိန်းပြီးတော့ကန်ခိုင်းထားတယ်ပေါ့နော်ကန်ခိုင်းထားပြီးတော့မားတို့ကဒီနှစ်ခုဆက်ထားတဲ့နေရာနာကိုsyringe နဲ့ပိုက်နဲ့ဆက်ထားတဲ့နေရာနာကိုတစ်ချက်ထိန်းထားပြီးတော့လေးလေးထိုးသွင်းလိုက်တာပေါ့နော်သူကတော့ဒီမှာပြုတ်ထွက်သွားမှာဆိုတော့ခက်ဖြည်းဖြည်းချင်းပဲထိုးသွင်းတယ်သူလေးထည့်လိုက်တဲ့အချိန်မှာထောက်နေအမျိုးလို့ပြန်ကန်လာတာမျိုး resistant တခုရှိလို့ဒီဟာထိုးသွင်းလို့မရဘဲနဲ့ပြန်ကန်လာအမျိုးမရှိဘူးလေးဒီသူကသူလေးတော့ဝင်သွားတယ်နော်အဲ့ဒါလေးသိချလေးကြည့်မယ်နော် for a bubbling or gurgling sound while insufflating air through the tube is falling out of favor as it is not very reliable. ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ဟာကြသူဒီလိုလေးထိုးသွင်းလိုက်တော့ဒီကနေအတန်ကြားရတယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒီ pipe ဒီ stomach ထဲမှာရှိနေတာသိကြသွားပြီပေါ့နော်ဟုတ်ပြီနောက်တစ်မျိုးဘာလုပ်လို့ရသေးလဲဆိုတော့အမတို့ X-ray ရိုက်လို့လည်းရတာပေါ့နော် If there are any doubts regarding the position of the tube, confirm it with a chest X-ray. Use the သိကြသွားပြီဆိုတဲ့အချိန်ကျတော့အမတို့ tape ကန်မယ်ပေါ့နော်ပထမဗီဒီယိုအယုံနဲ့တော့လုပ်ပြတော့ကတုံးခဲ့တဲ့ tape ကကြတော့အမတို့ဟိုဘယ်လွယ်မလဲနော်များတော့အပြင်မှာတို့လွယ်ပါသည် paper tape တို့ bow plaster တို့ပြီးတော့လို့ရှိရင် hands up plus တို့ဒါတွေပဲအဓိကအသုံးများတာပေါ့နော်ဆိုတော့အခါကျဒီကတ်နီးလေးကပို့ပြီးတော့အမတို့လက်တွေဘွားနဲ့ပို့ပြီးတော့နီးစက်လိမ့်မယ်နော်ဒါဒီလိုမျိုးလေးတွေကတ်လို့ရတယ်ဆိုတာလေးတစ်ချက်ကြည့်ပေးပါ steri strips to attach the tube to the nose by applying one end to the nose and wrapping the other end around the tube.ကတ်တဲ့နေရာမှာလေအရင်တင်းပြီးတော့အဲ့လိုဟိုဟာဖြစ်နေအောင်မကတ်ရအောင်ဘာလို့ဆိုတော့ဒီဟာနဲ့သူတော့ရှောက်ကြိုင်းနေရမှာနေတော့အရင်တင်းပြီးဟိုဖြစ်ရှင်နားလဲနားမယ်သူပို့ပြီးတော့နေရထိုင်ရကတိကအောင်ဖြစ်မယ်လीနော်ဆိုတော့ခါကျတော့အရင်ရောတဲ့ခါကျတော့ဒီဘက်ကပြုတ်ထွက်သွားတယ်ဘာဖြစ်နိုင်တာဆိုတော့ဟိုမရောမတင်းဆောင်ချုံညံ့ပေါ့နော်ဒီနည်းနည်းလေးကြည့်ပြီးတော့ adjust လုပ်ပြီးတော့ကတ်ရမယ်ပို့ပြီးတေချာခြင်းလို့ရှိရင်မတို့ဒီနှစ်ခုကတ်ထားတဲ့အပေါ်ကနေပြီးတော့နောက်တစ်ခုထပ်ပြီးတော့အုပ်ပြီးတော့ကတ်လို့ရတယ်နော်အဲ့လိုမျိုးလေးကတ်ထားပေးလို့ရတယ်Ensure that the tube is not applying excessive pressure against the nostril, as this can lead to necrosis.
Attach the bag to ဒါကြတော့သူအမှန်ခုနပြောဆိုဒါ drainage လုံးမှာဖြစ်တဲ့ကြောင့်မို့လို့ drainage bag နဲ့ဆက်လိုက်တာပေါ့နော်အမှားတော့ drainage လုပ်ဖို့အတွက်မဟုတ်ဘူးအစာကျွေးဖို့အတွက်ပဲဆိုလို့ရှိရင်ဒီကောင်ဒီအဖုံးမပါတဲ့ rice stew မျိုးအဲ့လိုမျိုးဆိုလို့ရှိရင်အမှားတို့ဒါလေးကိုဒီတိုင်းဟောင်းလောင်းကြီးမထားတာရအောင်ခောက်ထားရတယ်ဒီအစိမ်းနေရအောက်နားလောက်ကနေပြီးတော့ပိုက်ကိုခောက်လိုက်ခောက်ပြီးတော့ကြိုးလေးနဲ့ခြိထားခဲ့ရတယ်နော်ကြိုးလေးနဲ့ခြိထားတယ်ပြီးတော့အစာကျွေးကနေကြတော့မှအဲ့ကြိုးလေးကိုပြန်ဖြီးပြီးတော့အစာကျွေးတနက်ရှင်ထားဒီလိုမျိုးလေးထားရတယ်ပေါ့နော်ဒါကတော့ drainage အတွက်ဖြစ်တဲ့အတွက်ကြောင့်မို့လို့သူက drainage bag နဲ့ဆက်လိုက်တာပေါ့နော် tube and allow for free drainage. Document the procedure, its indication, size of tube used, and the amount and nature of the drainage လုပ်ဖို့ပေါ့နော်အမတို့ဒီလိုမျိုး drainage bag တွေမရှိဘူးဘာညာဆိုလို့ရှိရင်အမတို့ဒီထိတ်မှာကြွချီပြီးတော့ပဲထားလဲရတယ်ပေါ့နော်ဒါတော့ဘယ်လိုပဲဖြစ်ဖြစ်ဟို limited resource ဖြစ်နေတဲ့အချိန်မျိုးတွေမှာဒီလိုပဲလုပ်ကြရမှာပေါ့နော်ကြွလေးပဲချီပြီးတော့ထားရတာမျိုးတွေလည်းရှိရပေါ့နော် Spirit in the patient's records. ပြီးအမပြောချင်တာကတော့ဒီထိပါပဲအမရှိရ PowerPoint မှာရောဒီအမကိုရှင်းမဲ့လို့ယူဆပါတယ်အကယ်၍မရှင်းတာမျိုးမေးချင်တာမျိုးရှိလို့ရှိရင်အမတို့ page messenger ကိုပဲဖြစ်ဖြစ်ဒီ YouTube video တွေရဲ့အောက်က comment မှာဖြစ်ဖြစ်အမတို့မေးနိုင်ပါတယ်အမတို့ပြန်ပြီးတော့ဖြေချပေးပါမယ်နော်နောက်တစ်ခုမှတောင်းမှနေတာဒီ second video လေးကကြောက်လေအမ resolution ကဘယ်လိုမှမြင်လို့မရဘူးဖြစ်နေအမ device မှာလေ quality က available ဖြစ်နေနည်းနည်းလေးဝါနေမယ်ထင်တယ်အဲ့ဒီအတွက်လည်းအမ sorry ပါလို့နော်အားလုံးကျေးဇူးတင်ပါတယ်